ရွှေကုန်းစည်တော်ကိုအကြီးစားရွှေသင်္ကန်းကတ်လူနေပြီးတော့လူဒန်းသူဥယျာဉ်များပြားနေတဲ့အတွက်လာမယ့်ဒီဇင်ဘာ31ရက်နေ့ထိသာရွှေပြားလူရှင်တွေကိုလက်ခံသွားမယ်လို့ရွှေကုန်းစည်တော်ဂေါ်ဘကဖွဲ့ကပြောဆိုလိုက်ပါတယ်။ဦးထွန်းထွန်းသိန်းကသတင်းပေးပို့ထားတာပါ။ရွှေကုန်းစည်တော်ကို9နှစ်တစ်ကြိမ်အဖြစ်ရွှေသင်္ကန်းကတ်လူတာဖြစ်ပြီးပြီးခဲ့တဲ့စက်တင်ဘာလကတည်းကဝါညာနေဆင်ပြီးရွှေပြားတွေစက်ကတ်လူဒန်းနေတာပါ။ယာနီဥဒုတန်ကြောင့်အယောင်လွတ်ပြဲခဲ့တဲ့မြတ်ပါရွှေတင်ကန်းကိုအဓိကထားကတ်လူတာလည်းဖြစ်ပါတယ်။ဇီရိုကြီးရဲ့ဒီရှင်းမြောက်ပြစ်စရာတွေကအရင်မြတ်ပါရွှေတင်ကန်းပေါ့။အဲ့ဒါတွေကမြတ်ပါရွှေတင်ကန်းဆိုတာကဒီရာဇီဥဒုတန်ကြောင့်သူ9နှစ်တစ်ကြိမ်ကျွန်တော်တို့ကပြန်ပြီးတော့မြတ်ပါရွှေတင်ကန်းချတာပေါ့နော်။တစ်စေးတုပ်ပြီးရွှေချတဲ့အလို့ကျွန်တော်လုပ်ပါတယ်။အဲ့တော့9နှစ်တစ်ကြိမ်မှာဟိုဇီရိုကြီးရွှေတင်ကန်းပြန်ပြီးတော့ကတ်တယ်ဆိုတဲ့အားတော့ကျွန်တော်တို့ဒါလှုပ်လာတာပါ။အချိန်ရအတွက်ကတော့မရှိဘူးခင်ဗျ။ကိုအရင်တည်းကပဲဒီလိုပဲ9နှစ်တစ်ကြိမ်ဟိုရွှေတင်ကန်းကတ်လာတာလေဟိုအချိန်ရွတ်တော့ကျွန်တော်တို့မှာကောင်လုံးမထအောင်ခင်ဗျဟုတ်ဇေတော်ကြီးရဲ့ခေါင်းလောင်းတော်အောက်ကပတုကျင်းဝန်းအထိပဲရွှေပြားတွေလဲလဲတတ်ဆင်ဖို့မူလကမန်းထားပေမဲ့နေ့စဉ်လူတန်းနဲ့လူရှင်တွေများပြတာကြောင့်ပတုကျင်းဝန်းအောက်ကဆယ်လက်မှတ်ပတ်လဲရွှေပြားတွေအထိပါလဲလဲတတ်ဆင်မှုတွေကိုဆက်လက်ဆောင်ရွက်နေတာပါရွှေပြားလူတန်းမှုကတော့ဒီဇင်ဘာ31ရက်နေ့ထိလက်ခံပေးသွားဖို့ရှိပြီး2015မေလလောက်ထိဇေဒီတော်ကြီးကိုစက္ကပ်ပေးသွားမယ်လို့လည်းဂေါ်ဘကအဖွဲ့ကပြောပါတယ်။ကျွန်တော်တို့ကဒီဇင်ဘာ31လှူတဲ့လူတွေထိဒီဇင်ဘာ31ထိလှူတဲ့လူတွေကိုတော့ကျွန်တော်တို့အပိကတ်ပေးမယ်။ဒီဇင်ဘာ31နောက်ပိုင်းလှူတဲ့လူတွေကတော့2020ကျမှကတ်မှာပါ။အဲ့တော့ဒီဇင်ဘာ31လှူတဲ့လူတွေဒီဘလောက်မှသွားပြီးတော့ကတ်ရမလဲဆိုတော့မတ်လကုန်လောက်သို့မဟုတ်ရင်ဧပြီတကြံတော့ခဏနားပါတော့ဧပြီပြီးတကြံပြီးလဲကျွန်တော်ကစက္ကပ်ညာဟိုကပေါ့ညာကြီးတော့ရှိချင်မှရှိတော့မယ်ကျွန်တော်တို့ဆက်ကပ်ပြီးသွားမှာပေါ့နော်လေကားနဲ့လည်းကတ်ချင်လည်းကတ်ရမယ်တာမန်လေကားနဲ့တက်ကတ်တာမျိုးပေါ့နော်အဲ့တော့ညာကြီးတော့ဖြတ်ချင်ဖြတ်ပလိုက်မယ်တိုးတော်လည်းပဲဒီစွာ31တိလှူရတဲ့သူတွေကတော့ကျွန်တော်တို့ဟိုပြီးတဲ့အချိန်ထိကျွန်တော်တို့အဲ့ဒီရွှေပြားတွေပြီးမချင်းကျွန်တော်ဆက်ပြီးတော့ဆက်ကပ်ပြီးသွားမယ်ခင်ဗျဟုတ်ရွှေတကုံစီရီတော်မှာဖျားလေးစုရဲ့ဓာတ်တော်တွေကိုဌာပနာထားတာကြောင့်လေးစုဓာတ်ပုံရွှေတကုံလို့လည်းခေါ်ဆိုကြပါတယ်စေရီတော်ဟာမြမမာရာမကကဘာမာပါထင်ရှားပြီးနေ့စဉ်ပြည်တွင်းပြည်ပဧည့်ထောင်ချီပြီးဖူးမြော်တဲ့စေရီတော်လေးဖြစ်ပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ